ဝေါ်မြို့နယ်အတွင်းကျေးရွာအုပ်ချုပ်ရေးမှူးတဦးကအများအသောက်၃ရေကန်ကိုဝင်ပြီးငါဖမ်းလာကြောင်းဒေသခံတွေဟာတရက်ထဲမှာပဲဆန္ဒ၃ချိန်ဖော်ထုတ်ခဲ့ပါတယ်ဒီသတင်းကိုတော့ပြပေါ်အောင်တင်ဆက်ပေးထားပါတယ်ရှင်ကျေးရွာသားတွေတောက်တုံးနေတဲ့တောက်ရေကန်ကိုငါဝင်ဖမ်းလိုက်တာကြောင့်တောက်တုံးရေအခက်အခဲဖြစ်သွားခဲ့ပါတယ်ကိုကျိုးစီဘောတက်အများသုံးရေကန်တွေကိုအခုလိုတုံးလိုက်တဲ့အကြောင်းကိုဒေသခံရွာသားတွေကဟောမြို့နယ်အုပ်ချုပ်ရေးမှူးရုံးကိုတိုင်ကြားထားပေမဲ့လက်ရှိအချိန်ထိအရေးယူတာမရှိသေးတာကြောင့်ဒေသခံတွေစူပါဆန္ဒဖော်ထုတ်ခဲ့ကြတာပါဆန္ဒဖော်ထုတ်မှု၃ချိန်ကိုဖေဖော်ဝါရီလ၁၉ရက်နေ့ပြည်အထက်မှနေပြုလုပ်ခဲ့ကြပါတယ်အုပ်ချုပ်ရေးမှူးဟာကျွန်တော်တို့ကပိကျွာကအများပြည်သူတောက်တုံးနေတဲ့တောက်ရေကန်ကို၁၂လုံးပြည့်ပတ်ပြီးကိုကျိုးအတွက်သုံးဆောင်ပါတယ်အကြောင်းမို့ကြေဝသူကြေဝသားများရေဒုက္ခရောက်လို့အုတ်ချုံမျိုးကိုတန်ကြတော့လေရင်းနေချင်းသည့်မြို့နယ်အုတ်ချုံမျိုးမှာလုံးဝရင်းမြူပါတန်ကြမှုနဲ့ပတ်သက်ပြီးမြို့နယ်ကနေတက်ဆိုင်ရဘုတ်ဖွင့်နဲ့စီစစ်တဲ့အခါမပေါ်ပေါဝင်သတိပေးမှတ်တမ်းလောက်တာရှိရလို့ဘကိုးခရိုင်အထွေထွေအုတ်ချုံမျိုးကပြောပါတယ်စစ်ဆေးမှုပေါ်ပေါဝင်တော့ယာရုကထုတ်ပယ်တဲ့အထိအေးအေးမှဖြစ်ပြီးလက်ရှိစစ်ဆေးမှုအရာကတော့သတိပေးမှတ်တမ်းထိုးတာဖြစ်နိုင်ကြောင်းနဲ့သူ့အနေနဲ့အမှုတွေကိုလည်းပြန်မကြည့်ရသေးကြောင်းဆိုပါတယ်ဒီမှာတန်းထိုးတာရှိနေပေါ့အဲဆိုလိုတာကဟိုသတိပေးမှတ်တမ်းဝင်သွားတာပေါ့စစ်တဲ့တယ်ကျတော့အဖွဲ့နဲ့စစ်တယ်သူတိုင်နေဟာတယ်ကကြီးဟုတ်ချုံဟုတ်တိုင်လို့ရှိရင်သူကမြို့နေရနေပြီးတော့ဌာနဆိုင်ရာအဖွဲ့ကြီးနဲ့စစ်တယ်စစ်တဲ့တယ်ကပေါ်ပေါက်ပတ်တမ်းဝင်မှုပြီးတော့မှစီမံခန့်ခွဲရေးရပေါ့လောက်ရမှာကျပေါ်ပေါက်တယ်ကသတိပေးမှတ်တမ်းလုပ်လို့ရှိရင်တချို့ကြရင်ထုတ်ပြတာရှိတယ်ဒါမျိုးတွေလောက်တော့အခုကတော့မှပွင့်လင်းပြောရလို့ရှိရင်သူပေါ်ပေါက်လို့သူသတိပေးမှတ်တမ်းထိုးတဲ့ဘောမျိုးပဲဖြစ်မှန်းလို့ထင်တာပေါ့နော်အဲအခုလွဲတော့ကိုပြန်ကြည့်ရပေါ့ဆန္ဒပြသူတွေဟာတိုင်ကြားထားတဲ့အုတ်ချုပ်ရည်မှုကိုထိရောက်စွာအေးအေးပေးရင်အုတ်ချုပ်ရည်မှုအစ်စ်ပြန်လဲရွေးချယ်ပေးရင်တိုင်းဒေသကြီးအစိုးရရဲ့ညွှန်ကြားချက်ကိုအမြန်ဆုံးဆောင်ရွက်ပေးစတဲ့ကြွေးကြော်တိုင်းနဲ့ကြွေးကြော်ကအင်အား50ခန့်နဲ့ဆန္ဒပြခဲ့ကြပါတယ်ကျွန်တော်ကတော့ပြေဖို့ပါခင်ဗျာ